ကိုတော်ကြီးမင်္ဂလာပါမင်္ဂလာပါကိုတော်တိုင်းဒီနေ့အခုပြုလုပ်မဲ့ပွဲလေးမှာဆိုရင်တော့ကျွန်တော်ပကြီးနဲ့ဘွန်ဆိုင်နဲ့တွဲဖက်ပြီးတော့ပြသမယ်လို့သိရပါတယ်ဟုတ်ကဲ့အဲ့ပြုလုပ်ပုံလေးပြုလုပ်ဖြစ်ပုံလေးပေါ့စိတ်ကူးရရှိပုံလေးကိုတစ်ချက်တော့ပြောပြပြပါဦးဟုတ်ကဲ့ဟုတ်ဟိုပါပေါ့ပြုလုပ်ပြတဲ့စိတ်ကူးကတော့အဓိကတော့ကျွန်တော်တို့ဒီ AAG Gallery ပေါ့နော်ဒီ Time City မှာရှိတဲ့ AAG Gallery ကပြကန်းလေးအသစ်ဖွင့်တယ်ပေါ့နော်ဟိုပြကန်းလေးအသစ်ဖွင့်တယ်ဆိုတော့ဒီပြကန်းရဲ့ဒီ founder လဲသူပကြီးလဲစုတာဝါသနာပါတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီပကြီးအပြင်ဒါဘွန်ဆိုင်ပေါ့တက်ရှိပကြီးဖြစ်တဲ့ဒီဘွန်ဆိုင်ကိုလည်းသူကဒီဘွန်ဆိုင် garden လေးလုပ်နေတဲ့ခါကျတော့ဒီဘွန်ဆိုင်စုတာလည်းသူကဝါသနာပါတဲ့ခါကျတော့သူရဲ့ဒီပြကန်းလေးသူဖွင့်မယ်ဒီပွဲမှာဟိုပကြီးနဲ့ဒီဟိုနဲ့ဘွန်ဆိုင်နဲ့တွဲဖက်ပြီးတော့သူဒီလိုမျိုးလေးဟိုပြချင်တယ်ပေါ့နော်ဒါလေးကျွန်တော်စိတ်ကူးလေးကိုသူပြောပြတဲ့အခါကျတော့ဟာဒါကောင်းတယ်လို့ဟိုလို့ဘာဖြစ်လို့လဲဆိုတော့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံမှာဒါဟိုဘွန်ဆိုင်ရဲ့ပကြီးရဲ့ဘွန်ဆိုင်ရဲ့ဆိုတာဒီလိုတွဲပြီးပြတဲ့ဟိုပုံစံမျိုးပေါ့နော် show သဘောမျိုးဟို free ပြတာမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးကမရှိသေးဘူးပေါ့နော်မရှိသေးတော့ဟာတော်တော်ကောင်းတယ်ဒီအစီအစဉ်ကကောင်းတယ်ပေါ့နော်ဆိုတော့ပကြီးအနေနဲ့အခန်းကဏ္ဍပြောမယ်ဆိုရင်ပကြီးကလည်းကျွန်တော်တို့ဒီမှာပြမှာ10ကားဒါပေမဲ့တခြားပကြီးကားတွေအများကြီးရှိသေးတယ်အဲ့ဒါတော့ cat လောက်နဲ့သွားမှာအပင်လဲဒီလိုပဲကျွန်တော်တို့ဒီ gallery ကခန်းနေလေးဟိုဖြစ်တဲ့အခါကျတော့ဟိုအပင်အကြီးတွေတော့ကျွန်တော်မပါဘူးပေါ့တနိုင်စာလေးတွေပေါ့လွယ်လွယ်ပြောရတော့ဒါတနိုင်စာအပင်လေးတွေပေါ့နော်အဲ့ဒါလေးတွေစုစည်းပြီးတော့ကျွန်တော်တို့အပင်14-15ပင်လောက်တော့ကျွန်တော်တို့အပင်လေးတွေပြပြတယ်ပေါ့နော်ဆိုတော့ပကြီးကားကတော့10ကားပြမယ်အပင်ကတော့14-15ပင်လောက်ဟိုကျွန်တော်တို့ပြပြမယ်အသေး site ကလေးပဲပေါ့နော်အသေး site ကလေးတွေပဲအဲ့ဒါလေးတွေလည်းပြပြတာပါကိုဟုတ်ကဲ့ပါကိုဟုတ်ကဲ့ကိုဒီပြပွဲလေးမှာကျွန်တော်ဘွန်ဆိုင်လေးတွေပြသထားရဲဆိုတော့အကယ်ဒီပြပွဲကိုလာရောက်ကြည့်ရှုဖို့ပေါ့ဒီဘွန်ဆိုင်လေးကြိုက်နေတတ်တယ်ဆိုရင်ရောဝယ်ယူပါလို့အဆင်ပြေတာခင်ဗျာဝယ်လို့ရတာပေါ့နော်ဟောပွဲလာတဲ့သူကအပင်ကိုဝယ်ခြင်းနဲ့တဘောပေါ့နော်ဟုတ်အဲ့ဒါကတော့ကျွန်တော်တို့ဒီမှာတချို့အပင်လေးတွေကြတော့ဟိုကျွန်တော်တို့ရောင်းပြီးသားပင်လေးတွေလည်းပါတယ်ရောင်းပြီးသားပင်လေးတွေလည်းပါတယ်ပေါ့နော်ဒီတချို့နောက်ပိုင်းဒါအပင်တွေကတချို့နယ်ပယ်ဆုံးကကျွန်တော်တို့စီနေရအကိုတွေရဲ့အပင်တွေလည်းပါတယ်ပေါ့နော်ဒါလေးကတော့ရှင်းပြတာပါရောင်းဖို့ထုတ်ထားတဲ့အပင်လေးတော့ကျွန်တော်တို့ပါတယ်အများကြီးတော့လည်းဟိုမဖြစ်ဘူးပေါ့နော်ဒါဆိုပြကန်းကြီးဖွင့်ပြီးတော့ကျွန်တော်တို့ကအပင်လာရောင်းခြင်းလို့အပင်ရောင်းခြင်းတဲ့ပုံစံမျိုးကြီးဘက်ကိုမတက်ရောက်စေခြင်းဘူးလာတဲ့သူကဒါဘဟုတုတပကြီးလဲလေးလာမယ်အပင်လဲလေးလာမယ်အဲ့မှာကျွန်တော်တို့ရောင်းပေးမဲ့အပင်ကတော့ကျွန်တော်တို့2ပင်3ပင်လောက်တော့ကျွန်တော်တို့ထုတ်ထားလေးတော့ရှိတယ်ပေါ့နော်ဈေးနှုန်းလဲတင်ပေါ့နော်အဓိကရောင်းလိုက်တယ်ဆိုတာထက်သူဘဟုတုတရသွားပြီးတော့ဒီအပင်ပေါ်မှာဟိုချစ်တဲ့ဝါသနာပါတယ်ဆိုလို့ရှိရင်လဲဟိုကျွန်တော်တို့နီးစနစ်ပေါ့နော်ဒီအပင်ဘယ်လိုထားရမယ်ဘယ်လိုစိုက်ပျိုးရမယ်ဆိုတဲ့ပုံစံလေးကိုရှင်းပြပေးပြီးတော့မှသူလက်ခံတယ်ဆိုရင်တော့ကျွန်တော်တို့က2ပင်3ပင်လောက်ရောင်းချပေးဖို့တော့အစီအစဉ်တော့ရှိတယ်နောက်ပိုင်းဝယ်ခြင်းနဲ့အပင်တော့နော်စုခြင်းလို့အပင်စိုက်ခြင်းလို့ပဲဖြစ်ဖြစ်ဝယ်ခြင်းတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ ਨੇ ဒီ AAG Gallery နဲ့လည်းတည်တံ့ဆက်သွယ်လို့ရတယ်ဟိုကျွန်တော်တို့ ਨੇ လည်းတည်တံ့ဆက်သွယ်ပြီးတော့ဟိုဝယ်ခြင်းတယ်ဆိုလို့ရှိရင်လည်းအဲ့ဒါလေးတွေကတော့နောက်ပိုင်းကျွန်တော်တို့ရောင်းမဲ့ပုံစံလေးတွေလုပ်ပေးပါမယ်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ကိုကျွန်တော်တို့အခုဒီပြပွဲမှာကတော့ဒါအင်ဒိုပေါ့နော်ဒါပေမဲ့ကျွန်တော်တို့တည်ထားတာကတော့ဟိုဘွန်ဆိုင်ဆိုတာကအင်ဒိုမရလို့တည်ထားရပေါ့နော်ဒါကြောင့်မလို့အခုဒီပြပွဲမှာအင်ဒိုပြတာဖို့အတွက်ဒီဘွန်ဆိုင်တစ်ပင်ကိုကိုတို့ဘယ်လိုပြင်ဆင်မှုတွေကြိုပြီးတော့လုပ်ထားလဲခင်ဗျကျွန်တော်တို့ဒါအင်ဒိုဟုတ်ပါတယ်ဒီပါအဓိကတော့ဒီဘွန်ဆိုင်ကကျွန်တော်တို့အင်ဒိုထားလို့မရဘူးဟုတ်ကဲ့ခင်ဗျဆိုတော့အခုဒီပြကန်းမှာဆိုရင်တော့ဒါကျွန်တော်တို့အနည်းဆုံးပေါ့နော်ဟိုနေဒေါ်လာကောင်အလင်းအောင်တော့ရနိုင်တဲ့နေရာမျိုးလေးမှာထားပေးတယ်ဆိုတော့သူ့ကိုကျွန်တော်တို့ကဒီနေ့ဆိုရင်ဒါကျွန်တော်23ရက်နေ့ပေါ့23ရက်နေ့ကိုကျွန်တော်တို့ကဒီလိုမျိုးလေးကတ်ပြီးတော့အချိန်ကိုကျွန်တော်တို့တင်လိုက်တယ်တကယ်ပြပွဲကတော့ကျွန်တော်24ရက်နေ့လုပ်ပါပေါ့နော်24ရက်နေ့လုပ်ပြီးသွားလို့ရှိရင်ပြကန်းမှာဒီအပင်24ရက်နေ့ဧည့်သည်တွေလာတဲ့အချိန်ကြည့်ပြီးသွားပြီဆိုရင်ကျွန်တော်24ရက်နေ့ညနေကိုကျွန်တော်တန်းပြီးအပြင်ကိုပြန်ထုတ်တော့မှာပင်ဟောအဓိကတော့ကျွန်တော်တရက်ခွဲလောက်ပဲသူ့ကိုအတွင်းထဲမှာခဏထားတဲ့သဘောပေါ့ဆိုတော့ကျွန်တော်မီးလဲကျွန်တော်တို့တင်တဲ့ဟာပေါ့ကျွန်တော်တို့ grow light ပုံစံမီးလေးကြီးလဲကျွန်တော်တို့သူ့ကိုရအောင်ထိုးပေးထားတယ်ဆင်ပေးထားတယ်ပေါ့နော်အလင်းအောင်လေးလဲကျွန်တော်တို့ရမယ်မီးလေးလဲရတယ်ဆိုတော့သူကအတွင်းထဲမှာတော့ဘလို့မှကျွန်တော်ထားလို့မရဘူးထားလို့မရတဲ့အတွက်သူ့ကိုကျွန်တော်တို့ကတော့မနက်ဖြန်24ရက်နေ့တနင်္ဂနွေနေ့ကျွန်တော်တို့ပွဲပြီးတာနဲ့ချက်ချင်းတန်းရွှေ့ပါကြီးမှာကြံခဲ့မှာတော့ကျွန်တော်တို့ပကြီးကားတို့ဘာလို့ဒါမျိုးတွေပဲဒီပြကန်းမှာကြံနေခဲ့မှာပေါ့နော်သူကတော့မနက်ဖြန်ဧည့်သည်လာတဲ့အချိန်ကျွန်တော်တို့တန်းပြီးတော့ပြီးွားတာနဲ့ပွဲပြီးတာနဲ့ညနေပိုင်းကိုကျွန်တော်ကသူ့ကိုတန်းပြီးတော့ကျွန်တော်ရွှေ့ပေးမှာဟုတ်ကဲ့ဟုတ်ဘာလို့ဆိုတော့သူကအမြဲအကြာကြီးလဲသူကထားလို့လည်းမရဘူးဆိုတော့နောက်တစ်ချက်ကဒီပြကန်းမှာကျွန်တော်တို့တရက်ခွဲထားချင်တာဖြစ်တဲ့အတွက်ရေစနစ်ရေလောင်းတဲ့စနစ်ကိုလည်းထိန်းပေးထားတယ်နောက်နေပေါ့နေအောင်ကြီးရအောင်အတွက်လုံလောက်ရအောင်လဲကျွန်တော်တို့ကဒီရက်ပိုင်းမှာသူ့ကိုလုပ်ပေးထားတာပေါ့နော်နေအောင်ကြီးရဖို့အတွက်ပေါ့အဲ့လိုမျိုးလေးလဲကျွန်တော်တို့စီစဉ်ပြီးတော့အမှဒီပြကန်းကိုကျွန်တော်တို့တင်ပြတာပါခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ကဲ့ကိုတော်ကြီးကျေးဇူးပါဒါဆိုရင်ကျွန်တော်တို့မနေ့ကညပြပွဲလေးမှာထပ်ဆောင်ကြအောင်ဟုတ်ကဲ့ပါကိုလာပါတော့ကျွန်တော်ဖိတ်ခေါ်ပါရခင်ဗျဟုတ်ဒီကျွန်တော်တို့ hobby channel မြန်မာကိုကြည့်ရှုအားပေးနေတဲ့ပရိသတ်တွေအားလုံးလည်းကျွန်တော်ကဟိုဖိတ်ခေါ်ချင်ပါတယ်ဆိုတာအဓိကကျွန်တော်တို့ဒီမှာပကြီးဝါသနာရှင်တွေပေါ့နော်ဟိုနောက်တစ်ချက်ကကျွန်တော်တို့အပင်ချစ်မြတ်လို့ရဘွန်တိုင်းဝါသနာပါတဲ့ဟို
ပညာရှင်တွေရောနောက်ကျွန်တော်ဘွန်ဆိုင်ကိုလုပ်နေတဲ့ကျွန်တော်တို့မိတ်ဆွေအကူဆရာသမားအကုန်လုံးကိုလည်းကျွန်တော်ဖိတ်ခေါ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ AAG gallery လေးမှာဆိုလို့ရှိရင်ဒါအဓိကတော့ကျွန်တော်တို့စီစဉ်ထားတဲ့ပုံစံလေးကတော့ကျွန်တော်တို့ဇန်သဘောတရားကိုသွားတဲ့အခါကျတော့လေအဲဒီမှာကျွန်တော်ကြောက်တုံးလေးတွေပါမယ်နောက်ယောဂနဲ့ပတ်သက်ပြီးတော့ body painting လေးတွေပါမယ်အဓိကတော့ပကြီးဘွန်ဆိုင်နောက်ပြီးရင်ကျွန်တော်တို့ 3D origami ဆိုတာဒီစက္ကူခောက်တဲ့ပညာပေါ့နော်အဲ့ဒါလေးတွေပါမယ်နောက်တစ်ခုပါမလဲဆိုရင်ကျွန်တော်တို့ဟိုကိုစရာရဲ့ကျွန်တော်တို့တက်သားကားလေးတွေပေါ့နော်တက်သားကားလေးတွေမျက်လုံးထဲမှာမြင်အောင်ပြောမှဆိုကျွန်တော်39 byte ဘူးတို့ပါတော့အဲ့လိုဟိုးတော့ကျွန်တော်တို့ old school ကားတွေပေါ့ဒါတွေကိုလုပ်တဲ့ပညာရှင်လည်းပါမယ်ကျန်တဲ့တခြားဖြောပြတဲ့စက်မှုတွေလည်းပါမှာဖြစ်တဲ့အတွက်ပကြီးရောဘွန်ဆိုင်ရောကျွန်တော်တို့တခြားဝါသနာပါတဲ့ကဏ္ဍနယ်ပယ်အသီးသီးကကျွန်တော်တို့မိတ်ဆွေတွေညီကိုတွေဆရာသမားတွေအားလုံးကိုကျွန်တော် Hori Channel မြန်မာကနေတဆင့်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာမနေ့ဖန်ပွဲလေးကိုကျွန်တော်တို့ကြွရောက်အားပေးပါအောင်ခင်ဗျာဟုတ်ကဲ့ကိုတော်မင်္ဂလာပါဟုတ်ကဲ့ကိုစတိုင်းရဒီအပင်လေးကဘာပင်လဲဒီကောင်ထနှောင်းမြကိုဟုတ်ထနှောင်းကျွန်တော်တို့ဒီပြကန်းပေါ့နော်24ရက်နေ့ပြကန်းအတွက်ဒီအပင်ကိုကျွန်တော်တို့ဒီတည်လာခဲ့တာပေါ့ဟုတ်ကဲ့ကိုညံ့ညံ့နေကြတော့ဘာလုပ်တာလဲဒါကတော့ကျွန်တော်24ရက်နေ့ပြပွဲမှာပြတဲ့အခါကျတော့သူရွက်အုပ်ကလေးတွေပြန်ခွဲတာပေါ့နည်းနည်းလေးပြန်လှောင်ဒါကတော့အခုလောလောဆယ်သူကအိတ်နေတယ်ဟိုတည်လာတာပြုတ်တော့ပေါ့တည်တော့လှုပ်တော့ပြုတ်တော့သူကအိတ်နေတဲ့သဘောပေါ့နော်အဓိကတော့ဒါဒီပင်ကကျွန်တော်တို့ထနှောင်းကဒါအပူပိုင်းပင်ဟုတ်ကဲ့အပူပိုင်းပင်ဆိုတော့သူထနှောင်းထနှောင်းစိုက်ပုံစိုက်ပြီးကြတော့ဒီရန်ကုန်မှာမရဘူးမဟုတ်ရတယ်ဒီလိုစိုက်လို့ရတယ်ပေါ့နော်ဒါဘွန်ဆိုင်လုပ်တဲ့နေရာမှာဒါပေမဲ့သူ့ကိုကျွန်တော်တို့ကအပူပိုင်းပင်ဖြစ်တဲ့အတွက်ရေတွေပါတွေကတော့သူ့ကျွန်တော်တို့နည်းနည်း view စိုက်ရတယ်ပေါ့နော်ဟုတ်အဲ့လိုပါဟုတ်ဒါကတော့ပြပွဲရဲ့အတွက်နည်းနည်းလေးအပင်ကိုပြန်ပြီးတော့ကျွန်တော်တို့ပုံဖော်တဲ့သဘောလေးပါတော့ဟုတ်ကဲ Home Channel မှာပိတ်လက်ကြည့်ကျွန်တော်မနေ့က time city မှာရှိတဲ့ alternate upgrade မှာကျင်းပပြုလုပ်မဲ့အနုမြာပြပွဲလေးကိုတော့လာရောက်ကြဖို့အတွက်ဖိတ်ခေါ်ပါတယ်ဒီပြပွဲလေးမှာတော့ပကြီးကားတွေပုံဆိုင်ပင်တွေဦးရန်အကားတွေနဲ့ကျွန်တော် 3D origami တွေကိုစုံစုံလင်းလင်းပြသသွားမှာဖြစ်တဲ့အတွက်လာပြအောင်လာခဲ့ကြပါနော်